ကျွန်တော်ကွန်ပူးတင်ခြင်းပေမဲ့ဆရာကကျွန်တော်ကိုအိမ်အစ်တစ်လုံးအရင်ဆောက်ခိုင်းပါတယ်ဒါကြောင့်ကျွန်တော်လည်းပတ်ဝန်းကျင်ကကြောက်ခဲတွေနဲ့ပြင်ပြားတွေကိုချက်ချင်းတည်ပြီးရိုးရှင်းတဲ့အိမ်လေးတစ်လုံးကိုအမြန်ဆောက်လိုက်တယ်ဒါပေမဲ့ဆရာကသူ့လက်ညှိုးလေးနဲ့အသားလေးတွန်းလိုက်တာနဲ့အိမ်လေးကချက်ချင်းပြိုကျသွားခဲ့တယ်ဒီတစ်ခါမှာတော့ကျွန်တော်ကမြေကြီးထဲကိုရေလောင်းထည့်ရွှွန့်စေးဖြော်ပြီးကြောက်ခဲကြားကအကြောင်းတွေထဲမှာဘီလက်မြေတွေကိုတေချာညီမျှလောင်းထည့်လိုက်တယ်ဒီနည်းနဲ့ပိုခိုင်ခန့်တဲ့အိမ်တစ်လုံးကိုကျွန်တော်ဆောက်နိုင်ခဲ့ပါတယ်ကျွန်တော်လည်းယုံကြည်မှုအပြည့်နဲ့ဆရာကိုကိုခံပညာသင်ပေးဖို့တောင်းဆိုလိုက်ပေမဲ့ဆရာကစစ်ဆေးကြည့်ပြီးတဲ့နောက်နေရန်ကိုခြေထောက်နဲ့တစ်ချက်တည်းကန်ချလိုက်ပြန်တယ်ဒါကကျွန်တော်ကိုတော်တော်လေးဒေါသထွက်စေခဲ့ပါတယ်ဆရာကဘာမှရှင်းမပြပဲအိမ်ကိုလုံးဝပျက်စီးသွားအောင်လိုက်ဖြတ်တော့တာပါပဲကျွန်တော်သူ့နောက်ကိုဘလောက်ပဲအားကုန်လိုက်ပေမဲ့မမီခဲ့ပါဘူးနောက်ဆုံးမှာသူကနေရန်ကိုသူ့ကောင်းတဲ့တောင်တိုက်ချလိုက်ပါသေးတယ်ပင်ပင်ပန်းပန်းဆောက်ထားတဲ့အိမ်လေးပျက်စီးသွားတာကိုကြည့်ပြီးဆရာကကျွန်တော်ကိုတမင်တက်တက်ဒုက္ခပေးနေတာလို့ခံစားခဲ့ရတယ်ဒါပေမဲ့ကွန်ပူးတင်ခြင်းတဲ့စိတ်ကြောင့်ဒေါသကိုအောင်အဲပြီးအိမ်ကိုပိုခိုင်ခန့်အောင်ဆက်ဆောက်ခဲ့ပါတယ်3ရက်နဲ့3ညဆက်တိုက်အလုပ်လုပ်ပြီးတဲ့နောက်မှာတော့အိမ်ဆောက်တာပြီးစီးသွားခဲ့ပါတယ်နောက်တနေ့မနက်မှာကျွန်တော်ဆရာနဲ့အတူထမင်းချက်နေတော့သူကရုတ်တရက်ထွက်ပြီးကျွန်တော်အိမ်ကိုသွားဖြတ်ပြန်ပါတယ်ကျွန်တော်လည်းအိမ်ကိုကာကွယ်ဖို့သူ့ရှိကိုအမြန်ပြေးပိတ်ပြီးသူ့ရဲ့တိုက်ခိုက်မှုတွေကိုကိုနဲ့ရင်ပြီးကာကွယ်ခဲ့ရတယ်သူကျွန်တော်ရဲ့ခံစစ်ကိုမဖောက်နိုင်တာကိုမြင်တော့ဆရာကကျွန်တော်ကိုအိမ်ထဲကိုဓာတ်ရိုက်တွန်းပို့လိုက်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ကနေရန်ကိုလက်နှစ်ဖက်နဲ့မြင်းမြင်းဆုပ်ကိုင်ထားလိုက်တယ်ဒီရက်ပိုင်းအိမ်ဆောက်တဲ့အတွေ့အကြုံကြောင့်ဆရာရဲ့လှုပ်ရှားမှုတွေကိုကျွန်တော်ကြိုတင်ခံမှန်းနိုင်နေပါပြီဒါပေမဲ့သူ့ကိုမရှင်းနိုင်သေးမှန်းသိတာကြောင့်တစ်သားတကားချက်ကိုအမြန်သွားယူလိုက်တဲ့ဆရာကအဲ့ဒီတကားချက်ကိုလူဖို့ရှေ့တိုးလာတဲ့အချိန်မှာကျွန်တော်ကတကားချက်ကိုလွှင့်ပစ်လိုက်ပြီးသူ့ကိုခေါင်းနဲ့တိုက်ပြီးတွန်းထုတ်လိုက်ပါတယ်ဒါပေမဲ့သူကရှောင်းလင်ကျောင်းတော်လို့ရေးထားတဲ့ဆိုင်းဘုတ်ကိုလူယူသွားခဲ့ပြန်တဲ့တကားကိုပြန်တက်ပြီးတဲ့နောက်မှာတော့ဆိုင်းဘုတ်ကိုပြန်လူဖို့ကျွန်တော်အပြေးလွှတ်သွားခဲ့ပါတယ်ဆရာလက်ကိုကိုက်မဲ့ပုံစံဟန်ဆောင်လိုက်တော့မှသူကကြောက်ပြီးလက်လွတ်လိုက်ပါတော့တယ်ဒီလိုနဲ့ပဲကျွန်တော်ဟာတပည့်အဖြစ်လက်ခံခံရဖို့တာဝန်ကိုအောင်မြင်စွာအဆုံးသတ်နိုင်ခဲ့ပါတယ်ကျွန်တော်ဆရာကိုကွန်ပူးတင်ပေးဖို့တောင်းဆိုတဲ့အခါသူကကျွန်တော်ကိုဟင်းသီးဟင်းရွက်ခင်းကိုရေလောင်းခိုင်းပြန်တယ်ဟင်းသီးဟင်းရွက်တွေမဲ့တဲ့အခါကျမှကွန်ပူးတင်ပေးမယ်လို့လည်းသူကပြောခဲ့ပါတယ်ဒါကြောင့်ကျွန်တော်လည်းနေ့တိုင်းရေခတ်ဖို့အတွက်တောင်ကမ်းပါးရန်အောက်ကိုဆင်းခဲ့ရတဲ့အစပိုင်းမှာတော့ပင်ပန်းလွန်းလို့နှုံးချနေခဲ့ပေမဲ့တဖြည်းဖြည်းနဲ့ဆရာရဲ့စေတနာကိုကျွန်တော်နားလည်လာခဲ့ပါတယ်အိမ်ဆောက်တာနဲ့ရေခတ်တဲ့လုပ်ငန်းစဉ်တွေထဲမှာတင်ကျွန်တော်ဟာကွန်ပူးပညာကိုတက်မြောက်နေခဲ့ပြီပဲဖြစ်ပါတယ်